ယေဟုစွာဖျားရှင်ရဲ့နာမတော်ကိုချီးမွမ်းပါれကျွန်တော်တို့ကိုကျော်ကန်ကရဲ့ခုနှစ်ရက်မြောက်နေ့အထိသက်ရှင်တန်ရာခြင်းအခွင့်ကိုဖျားခင်ပြင်ဆင်ပေးပါれဒီအတွက်ဖျားရှင်ကိုကျေးဇူးတင်ရှိဖို့ရန်ကျွန်တော်တို့လို့တို့ဒီနေ့သာသောညချမ်းချိန်ခါမှာလဲအတူတကွနှုတ်ဘတ်တော်ကိုခံယူရခြင်းအခွင့်ကလည်းဖျားခင်ပြင်ဆင်ပေးခြင်းကြောင့်သာလည်းဖြစ်ပါれကျွန်တော်တို့လူသားများအနေနဲ့စားတောက်များနဲ့ပတ်သက်ပြီးမှခုံမင်းစွာမျက်နှိုးစွာစားတဲ့သူတွေဒါမကပေါ့နော်လူတွေအားလုံးဟာအစားတောက်စားတဲ့ခါမှာအနည်းဆုံးတော့အရသာရှိရှိစားကျင်ကြဒါကအစားတောက်ကိုကြိုက်တဲ့သူပဲဖြစ်ဖြစ်မကြိုက်တဲ့သူပဲဖြစ်ဖြစ်ပေါ့နော်ဆိုတော့မွေးရင်ကစားမှာစားတဲ့ခါမှာစားကြိုက်တဲ့အရသာဟာမွေးရင်ကအရသာဖြစ်နေဖို့ကိုယ်တည်းအုံနှုတ်ခေါက်ဆွဲမှာစားရင်လည်းစားကြရတဲ့အရသာကအုံနှုတ်ခေါက်ဆွဲအရသာဖြစ်နေဖို့ကိုယ်တည်းအဲဒါကိုမဟုတ်ဘဲနဲ့မှာစားတဲ့ခေါင်းစဉ်ကတစ်မျိုးကျွန်တော်တို့စားနေရတဲ့အရသာကအဲ့ဒီအရသာမရဘူးဆိုရင်ကျွန်တော်တို့မစားခြင်းရဘူးเนาะဆိုတော့ဆက်မစားခြင်းဘူးစိတ်ပျက်တယ်ကျွန်တော်တို့စားတောက်ဆိုင်များသွားတဲ့အခါမှာပေါ့နော်ဒီလိုမှာစားကြမှာစားကြတဲ့အခါမှာအရသာမကောင်းဘူးပေါ့နော်ဒီအရသာကညံ့နေစရှိသဖြင့်ဒီလိုလေကျွန်တော်တို့ကြုံဘူးပါခဲ့ဆိုတော့အဲ့ဒါမျိုးကိုကြုံရတဲ့အခါမှာကျွန်တော်ကဒီတရားဟောချက်လေးကိုသွားပြီးမှသတိရမိတယ်အဲ့ဒါလေးကိုအခြေခံပြီးမှပြင်ထားတာနော်ဆိုတော့တရားဟောချက်ခေါင်းစဉ်ကတော့ခရိယန်တို့ဤအရသာဆရာရဲ့မွင်းကားစားရတာမွင်းကားသာပြောတယ်ပေါ့နော်မွင်းကားရတာလည်းမရဘူးပေါ့နော်မိတ်ဆွေတယောက်ကဒီလိုညီးတဲ့ခါမှာကျွန်တော်ကအဲ့ဒါလေးကိုသူပြောခိုက်တဲ့အချိန်မှာစိတ်ထဲမှာသွားပြီးမှဝิญญဉ်တော်နှိုးစော်တယ်ပဲပြောမှာပေါ့နော်ဆိုတော့ကျွန်တော်တို့ရောပဲပေါ့နော်ရတာရှိရှိအသက်ရှင်နေထိုင်ဖို့ရာလိုတယ်ဒါကြောင့်လည်းပဲဒီတရားဟောချက်ကိုပြင်ပစ်ခရိယန်တို့ရတာမိသားစုထဲမှာလည်းသားဟာသားရဲ့အရသာရှိဖို့သားရဲ့အရသာရှိစွာအသက်ရှင်နေထိုင်ဖို့လိုတယ်ဇနီးမောင်နှံနှစ်ဦးမှလည်းပဲနော်ဇနီးမောင်နှံအရသာရှိရှိနေဖို့လိုတယ်ဒီလိုပဲအသင်းတော်မှလည်းပဲအသင်းသားတယောက်ရဲ့အရသာရှိစွာအသက်ရှင်နေထိုင်ဖို့ရလိုသလိုအမှုတော်ဆောင်တွေကလည်းအမှုတော်ဆောင်အရသာရှိစွာအသက်ရှင်ဖို့လိုတယ်အဲတော့အဲ့ဒါကိုစဉ်းစားရင်းနဲ့မှအစောကဖော်ပြတဲ့ခရိယန်တို့ဤအရသာကျွန်တော်တို့ရောကျွန်တော်တို့ရဲ့အရသာကဘယ်လိုများနေမလဲเนาะအခုလိုင်းပေါ်မှာကတော့ဒါခက်စားနေတာကအစားအသောက်ရောင်းတာကအွန်လိုင်းကပဲရောင်းကြတယ်เนาะဆိုတော့ငါပါဝယ်ပါမြည်ကြည့်ပါเนาะဆိုတော့ကောင်းမကောင်းကိုကျွန်တော်တို့ကအိမ်ရောက်မှပဲမြည်ခွင့်ရဆိုတော့ယုံကြည်သူခရိယန်များရဲ့အသက်တာမှာကကျွန်တော်တို့က come and taste ငါပြီးမှမီးဆန်းကြည့်လို့ရတယ်ဆိုတော့ယုံကြည်သူခရိယန်တယောက်ရဲ့ဘဝအသက်တာသူ့ရဲ့အရာသာအဲ့တကောက်ထိကောင်းတယ်ဆိုတာကိုကျွန်တော်တို့ကခေါ်ဖိတ်ပြီးမှ come and taste မြည်ကြည့်ပါဆိုတော့အသက်ရှင်နေထိုင်မှုမျိုးကိုဘုရားသခင်ကလိုချင်တယ်အဲ့ဒါကိုနေထိုင်စေချင်တယ်ဒီနေ့ come and taste ကိုပြောတဲ့အခါမှာအဲ့တကောက်ကျွန်တော်တို့ဟာအရသာရှိရှိအသက်ရှင်နေထိုင်မယ်ဆိုရင်နော်ကျွန်တော်တို့ဒီထက်ပိုပြီးမှဖခင်ရဲ့ဘုန်းတော်ကိုထင်ရှားနိုင်မှာဖြစ်တယ်။တခါတည်းမှာကျွန်တော်တို့ဟာကျွန်တော်တို့ရဲ့အသက်ရှင်နေထိုင်မှုဟာနော်အရသာမရှိဘူးနော် common taste ကိုမပြောရဲကြဘူး။ဒါမှမဟုတ်ငါလာပြီးမှတော့မြည်ကြည့်တယ်။မြည်ကြည့်လိုက်ပြီးမှအရသာကမစွန်တော့ဆက်မမြည်တော့ဘူး။ကျွန်တော်တို့ရှိမှတဲ့ရက်သွားပြီးမှခရစ်တော်ဖျားရှိကိုရောက်မသွားဘူးပေါ့အရသာကအဲ့ဒီမှာတဲ့ဆက်မြည်ကျင်စိတ်ကုန်သွားတယ်တချို့လူတွေရဲ့အသက်တာကြတော့လေ come and taste နော်လာပြီးမှမြည်ပါလို့ပြောတဲ့အခါသူတို့ရဲ့အသက်တာကိုမြည်ဆန်းကြည့်လိုက်တဲ့အခါမှာတိတ်ကောင်းနေတော့နော်သူတို့ကိုးကွယ်တဲ့ဖျားရှင်ရဲ့နော်အရသာကိုကျန်တဲ့သူတွေကတွေ့မြင်သွားနိုင်ဒါကြောင့်ဒီနေ့ရှင်မသက်ခရစ်ဝင်ခန်းကြီး5အငယ်73ကနေ76မှာပါတဲ့တမန်ကျမ်းစာကိုရှေ့ခန်းပြီးမှကျွန်တော်တို့ရဲ့နော် the taste of christianity
ခရိယန်တို့ရဲ့အရာသာဆိုတဲ့နော်အဲခေါင်းစဉ်လေးကိုကျွန်တော်တို့အချက်သုံးချက်နဲ့စဉ်းစားဆင်ခြင်နှလုံးသွင်းဖို့ဖြစ်ပါတယ်။ရှမသဲခရစ်ဝင်ကျမ်းအခန်းကြီး5အငယ်73ကနေ16ထိဖတ်ပါ။သင်တို့သည်ဤလောက၏ဆားဖြစ်ကြ၏။ဆားမူကအငံကင်းပြောက်ကင်းငံသောအရာသာကိုဘယ်သို့ရပြန်မည်မီ။ပြင်သို့ပြက်လိုက်၍ကြော်နှင်းခြင်းမှတပါအဘယ်အသုံးမျမဝင်။သင်တို့သည်လောက၏အလင်းဖြစ်ကြ၏။တောင်ထိပ်၌တည်သောမြို့ကိုမကွယ်နိုင်။စီမီထွန်း၍တောင်စကားအောက်၌ဖုံးထားလိမ့်မရှိအိမ်သူအိမ်သားအပေါင်းတို့သည်အလင်းကိုရစေခြင်းကစီမီးခုံပေါ်မှတင်ထားကြရှိ၏ထိုနည်းတူသူတစ်ပါးတို့သည်တင်တို့၏ကောင်းသောအကျင့်ကိုမြင်၍ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဘ၏ဂုဏ်တော်ကိုချီးမွမ်းစေခြင်းကသူတစ်ပါးရှိ၌တင်တို့အလင်းကိုဝင်းစေကြလောဆိုတော့ဒီနေ့ရှမသက်ခရစ်ခန်းကြီး5အငယ်73ကနေ16မှာကျွန်တော်တို့အချက်ကလေး3ချက်နဲ့ခရိယန်တို့ရဲ့အရာသာဘယ်လိုအသက်ရှင်နေထိုင်ရမလဲဆိုတာကိုဖော်ပြထားတာတွေ့ရတယ်။အဲ့တော့ပထမတစ်ချက်ကတော့ယုံကြည်သူခရိယန်များရဲ့အသက်တာမှာကျွန်တော်တို့ဘယ်လိုအသက်ရှင်နေထိုင်ရမလဲเนาะဝင်းကျင်ကိုပေးရမယ်ပထမအဦးဆုံးအရာသာကတော့ရှမသက်ခရစ်ခန်းကြီး5အငယ်73ပေါ့เนาะအစကျမ်းချက်မှာဖော်ပြထားတဲ့ပြီးပြည့်စုံခြင်းเนาะကျွန်တော်ကတော့ဒါကိုခေါင်းစဉ်တတ်ထားပဲပြီးပြည့်စုံခြင်းဒါမှမဟုတ်ရင်ကွက်ကပ်ဖြည့်ခြင်းခေါင်းစဉ်တတ်ထားမဿဲ5:73မှာသင်တို့သည်ဤလောကကြီးစားဖြစ်ကြ၏စားမှုကအငံကင်းပြောက်ကင်းငံသောအရာသာကိုဘယ်သို့ရပြန်မည်နည်းပြင်သို့ပြက်လိုက်၍ကြော်နှင်းခြင်းမှတပါအဘယ်အသုံးမျမဝင်ထက်ပေါ်ပြပါကြမ်းချက်ကလေးမှာကျွန်တော်တို့လောကမှာအသက်ရှင်နေခါတဲ့ယုံကြည်သူခရိယန်တယောက်ရဲ့ဘဝအသက်တာမှာတွေ့ရမယ့်ပထမဦးဆုံးရှိရမယ့်အရာသာကတော့ပြီးပြည့်စုံစေခြင်းကျွန်တော်တို့တွေရှင်သန်နေထိုင်ခြင်းအပြင်အဲ့ဒီနေရာအဲ့ဒီအရာဟာပြီးပြည့်စုံဖို့ဖြစ်တယ်။ဒါကြောင့်သခင်ဖျားကစားနဲ့ပုံဥပမာပေးထားတယ်။ကျွန်တော်တို့ဟင်းတစ်ခွက်ချက်တဲ့အခါမှာနော်အစာပကားတွေမြောက်များစွာထည့်ပြီးသုံးထားတဲ့အသားတွေဒါမှမဟုတ်ဟင်းခတ်အမွေးကြိုင်လေးเนาะအစရှိသဖြင့်မီးเนาะရေအစရှိသဖြင့်အကုန်လုံးပြီးပြည့်စုံစွာချက်ထားပေမဲ့လေကျွန်တော်တို့စားမပိုင်အဲ့ဒီဟင်းဟာဘာမှအရသာမရှိဘယ်ကောက်ဖဲကျွန်တော်တို့ဟာကောင်းသောအသားတွေเนาะကောင်းမွန်တဲ့နီးစနစ်เนาะကြိုက်တဲ့เนาะကြိုက်တယ်လို့ကြိုက်တဲ့ပုံစံအတိုင်းเนาะချက်နိုင်တယ်သောတော်ညာကလေးပဲကြက်သွားတဲ့အခါမှာစားမပိုင်အဲ့ဒီဟင်းဟာဘယ်လိုမှစားလို့မကောင်းဘူး။ဒါကြောင့်လည်းပဲကျွန်တော်ကခေါင်းစဉ်တတ်ထားပေးတာပြီးပြည့်စုံခြင်း။အဲ့ဒီစားဟာဟင်းတစ်ခွက်အတွက်တစ်ခါတည်းပြီးပြည့်စုံတဲ့အရာတာကိုပေးစွမ်းတယ်။ချိုးတာတွေဒါမှမဟုတ်ချင်းတာတွေဖန်တာတွေစက်တာတွေပူတာတွေအဲ့ဒါတွေထက်စားကိပါခဲ့ရတဲ့အရာတာဟာဒီဟင်းပွဲတစ်ပွဲလုံးကိုပြည့်စုံသွားစေတကယ်တို့ယုံကြည်သူခရစ်ယာန်များရဲ့အသက်တာမှာလေကျွန်တော်တို့ပါဝင်နေရတဲ့နော်နေရာတိုင်းမှာကျွန်တော်တို့ဟာပြီးပြည့်စုံစေတဲ့နော်သူတွေဖြစ်ဖို့ရလို့တယ်မောရှိရဲ့အသက်တာကိုကြည့်တဲ့အခါသူမတက်ဆွမ်းနိုင်ဘူးစကားပြောတဲ့အရာမှာလေအားနေတယ်စကားပြောမတွက်ဘူးပေါ့သို့တော့ဖယားသခင်ကသူ့ကိုမိလောင်ကျွမ်းနဲ့ခြုံပုတ်ကနေစကားပြောခြင်းအပြင်သူ့ရဲ့လူမျိုးတော်တွေကိုအေဂုတ်တုပြည်ကနေခါနန်ပြည်ကိုထုတ်ဆောင်တဲ့အခါမှာခေါင်းဆောင်အနေနဲ့ရွေးချယ်တယ်။ဖာရောဘုရင်ကိုပြန်ပြီးမှအိမ်ပြန်ဖို့ရာခွင့်တောင်းဖို့နော်မောရှေကိုတာဝန်ပေးတယ်။ဒါတွေကျွန်တော်တို့သိပြီးသားပါ။မောရှေကတော့ညင်းတယ်။ဒါပေမဲ့မောရှေရဲ့အသက်တာကိုကြည့်တဲ့အခါသူရဲ့ပါဝင်ခြင်းဟာတကယ်ပဲအရေးကြီးတယ်နော်ဒီခရီးစဉ်ကြီးတစ်ခုလုံးကိုပြီးပြည့်စုံသွားအောင်နှုတ်ပေးနိုင်တဲ့အရာသာအကယ်၍မောရှိမရှိခင်တမျိုးမျိုးပုံမှုဖြစ်သွားလိမ့်သူရဲ့ခေါင်းဆောင်မှုသူရဲ့ leadership နော်သူရဲ့ဖျားနဲ့အတူတူဖြတ်ကျော်ခြင်းအစရှိသဖြင့်ပေါ့နော်သူရဲ့ဘဝအသက်တာကိုလေ့လာကြည့်ရတဲ့အခါမှာအဲ့တော့နောက်ဆုံးသူ့အနေနဲ့အားနေချက်တွေအများကြီးရှိတယ်เนาะ
အပြည့်စုံခြင်းတွေအများကြီးရှိတယ်နော်အဲ့ဒီအထဲကနေပဲဖျားသုံးတဲ့အထဲမှာသူဟာ yes ကိုခေါင်းငိမ့်ပြီးမှနော်ဒီလိုအုတ်ကြီးကိုဧကုတ်တုပြည်ကနေခန္ဓာပြည်ကိုခေါ်သွားခဲ့တဲ့အတွက်ကြောင့်ဒီခရီးကားဟာသူ့အဖြစ်ပြီးပြည့်စုံရခြင်းအခွင့်ကိုရဒါကြောင့်ကျွန်တော်ကနှစ်ခုခေါင်းစဉ်ပေးထားတယ်ပြီးပြည့်စုံခြင်းသို့မဟုတ်ကွက်ကပ်ဖြည့်ခြင်းတခါတရံမှာလည်းကျွန်တော်တို့ကအဲ့ဒီပြီးပြည့်စုံခြင်းကိုပြောတဲ့အခါမှာငါရှိမှရမယ်เนาะငါမရှိရင်တော့ဒါကြီးကမဖြစ်တော့ဘူးပေါ့เนาะအစရှိသဖြင့်အဲ့ဒီလိုမာမာနာမျိုးနဲ့ပါဝင်နေခြင်းမဟုတ်ဖဲနဲ့ကွက်ကပ်ဖြည့်ခြင်းဟင်းအိုးထဲမှာစီခဲပါတယ်เนาะအချိုမုံခဲပါတယ်ဒါမှမဟုတ်အခြားနေဖတ်ဖို့ရာဟင်းခတ်အမွေးကြိုင်တွေလည်းပါပြီးသားအသားတွေလည်းပါပြီးသားဒါပေမဲ့ပုံမူကောင်းမွန်ပြည့်စုံဖို့ရာเนาะနောက်ထပ် taste တစ်မျိုးဖြစ်တဲ့နော်ငံသောအရာသာကိုရဖို့အတွက်စားဖို့ထည့်ရဆိုတော့စားဟာပြီးပြည့်စုံစေတဲ့အရာသာကိုပေးစွမ်းနိုင်တယ်လို့အခြားတစ်ဖက်မှာလည်းကွက်ကပ်ဖြည့်ခြင်းဆိုတဲ့နော်အကြောင်းအရာလေးကိုကျွန်တော်တို့စဉ်းစားဆင်ခြင်ဖို့ဖြစ်တယ်အဲ့တော့ဘုရားသခင်ကျွန်တော်တို့ကိုရှိနေစေခြင်းရဲ့ရည်ရွယ်ချက်ဟာနော်အဲ့ဒီရှိနေစေခြင်းတဲ့နေရာလေးအတွက်ပြီးပြည့်စုံစေတာမျိုးဖြစ်နိုင်တယ်လို့အဲ့ဒီနေရာလေးအတွက်ကျွန်တော်တို့ဟာငုံနေတဲ့ကွက်ကပ်တစ်ခုကိုဖြည့်ခိုင်းတာလည်းဖြစ်တယ်။အဲ့တော့ယုံကြည်သူခရစ်ယာန်များရဲ့အသက်တာမှာကျွန်တော်တို့ဟာကျွန်တော်တို့ကိုဖျားခွဲခတ်မှတ်သားထားတဲ့နေရာနော်အချို့ကကုသခြင်းမှုတော်မြတ်ထဲမှာအချို့ကတော့တင် जा ခြင်းမှုတော်မြတ်ထဲမှာတချို့ကတော့အသင်းတော်ထဲမှာပြန်ပြီးမှပါဝင်ဆက်ကပ်ရတဲ့အနေအထားဒီနေ့ဘုန်းတော်ဝင်စားသွားတဲ့နော်အန်တီတော်မြတ်ဝင်ဒါကျွန်တော်တို့ငယ်ဟိုဆန်နစ်စကူလူငယ်ဘဝကလေးကကျွန်တော်တို့ ਨੇ ရင်းနှီးခဲ့ရတဲ့မိခင်ကြီးတူဖြစ်တယ်နော်အရန်ချစ်တယ်ကျွန်တော်တို့ကိုအမြဲတမ်းဂုဏ်ကိုပေါ့နော်ဟိုကျွန်တော်တို့ကိုငွေချေးနဲ့သက်ဆိုင်တဲ့အရာတွေကိုသင်ပေးတယ်စနစ်တကျသုံးတတ်ဖို့နော်အစာရှိသဖြင့်ပေါင်ချာရေးတတ်ဖို့နော်အများကြီးပဲနော်ကျွန်တော်တို့ဆိုတော့အန်တီဟာတကယ်တမ်းကျတော့နော်အသင်းတော်မှာနှစ်ပေါင်းများစွာဒါကြိမ်ပဲသူ့ကိုဖခင်ကအဲ့ဒီနေရာမှာခွဲခတ်မှတ်သားထားတဲ့နေရာမှာနော်ပြီးပြည့်စုံစေခြင်းဒါမှမဟုတ်လို့ရှိရင်ကွက်ကဖြည့်ခြင်းပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့သွားပြီးမှမြင်တွေ့ရတယ်။ဒါကြောင့်ကျွန်တော်တို့ယုံကြည်သူခရစ်ယာန်များရဲ့အသက်တာဟာဘာဖြစ်လဲဆိုတော့ဖခင်ကကျွန်တော်တို့ကိုထားတဲ့နေရာမှာကျွန်တော်တို့ဟာပြီးပြည့်စုံဖို့ဖြစ်တယ်။ဒါမှမဟုတ်လို့ရှိရင်ကွက်ကဖြည့်ဖို့ဖြစ်တယ်။မောရှေအဲ့ဒီနေရာမှာမရှိခဲဖြစ်တော့ဖြစ်တယ်မောရှိမရှိခဲ့ဖြစ်ဖခင်ကနောက်တစ်ယောက်ခေါင်းဆောင်တစ်ယောက်ရွေးมาဖြစ်တယ်။သို့တော်ကဲပဲသူကเนาะကြံတဲ့လူအုပ်ကြီးကိုဟိုးခါနန်ပြည်ရောက်ဖို့အတွက်เนาะဖခင်ကသူ့ကိုเนาะတုံးတယ်ဆိုတာကိုတွေ့ရတယ်။အဲ့တော့မောရှိရဲ့အသက်တာကိုပြန်ပြီးကြီးခိုက်တဲ့ခါမှာအချို့ကျမ်းပညာရှင်တွေကတော့မောရှိကဖခင်သခင်ရဲ့စိတ်တော်နဲ့မတွေ့လို့เนาะခါနန်ပြည်ထဲမဝင်ရဘူးခါနန်ပြည်ထဲဝင်တဲ့အခါမှာယောရှုနဲ့ကာလက်ကဆက်ပြီးမှဥဆောင်သွားရတယ်အစရှိသဖြင့်ပေါ့နော်ဒီလိုမျိုးကျွန်တော်တို့ဝေဖန်တဲ့ကျမ်းပညာရှင်တွေရှိတယ်ကိုနော်တချို့အခါကျတော့လေအဲ့ဒါလိုမဟုတ်ဖဲနဲ့ဖခင်ကသူ့ကိုအဲ့ဒီနေရာအထိပဲခါနန်ပြည်ကိုမဝင်ရတဲ့နော်ခရီးစဉ်အထိပဲသူ့ကိုဖခင်ကသုံးတယ်သို့တော်ကဲပဲသူအဲ့ဒီအေဂုတ်တုနန်းတော်ကနေနော်ဒီဘက်ခါနန်ပြည်အစအထိသူအသက်ရှင်နေထိုင်ခဲ့ရတဲ့ဒီ life time မှာသူဟာဒီ trip ကြီးတစ်ခုလုံးကိုပြည့်ပြည့်စုံစုံခဲ့အဲ့ဒီ trip ကြီးတစ်ခုလုံးမှာလုံနေတဲ့ခေါင်းဆောင်နေရာကိုကွက်ကပ်ဖြည့်ပြီးမှပါဝင်ပေးခဲ့တယ်ဆိုတာကိုတွေ့ရတယ်။အဲကြောင့်သခင်ယေရှုဖခင်ကလောကကြီးကိုဆင်းသက်လာတဲ့အခါသူကသမာကျမ်းစာထဲမှာဗာပြောခဲ့ဆိုတော့လူသားများကိုစေစားဖို့ကတာမဟုတ်ဘူးအစေခံဖို့လာတယ်လို့ပြောတဲ့အခါဒီနေ့ယုံကြည်သူခရစ်ယာန်များရဲ့အသက်တာမှာပထမဦးဆုံးရှိရမယ့်အရာတာကတော့ပြီးပြည့်စုံစေခြင်းသို့မဟုတ်ကွက်ကပ်ဖြည့်ခြင်းအဲ့ဒီအရာသာမရှိဘူးဆိုရင်ကျွန်တော်တို့ကနော်ခုနကပြောသလိုမွင်းကားဆိုင်နဲ့နော်မွင်းကားအရာသာလည်းမထွက်ဘူးဆရာကြီးနော်အဲ့ဒီလိုမျိုးကျွန်တော်တို့ပော့ပြက်ပြက်နဲ့ဆက်ပြီးမှစားခြင်းစိတ်မရှိတော့ဘူးကဲမှတော့မွင်းကားအရန်စားခြင်းတော့မွင်းကားတပွဲပေးပါလို့ဝယ်စားရတဲ့အခါမှာစားလိုက်တဲ့နော်အရာသာဟာမွင်းကားအရာသာမရတဲ့အဲ့ဒီမိုဟင်ကားကိုဆက်ပြီးစားခြင်းစိတ်မရှိတော့အောင်ယုံကြည်သူခရစ်ယာန်များရဲ့အသက်တာဟာလည်းပဲသတိပြုစဉ်းစားဆင်ခြင်ဖို့လိုတယ်ကျွန်တော်တို့ရဲ့အသက်တာဟာနံပါတ်1
ပြီးပြည့်စုံခြင်းဒါမှမဟုတ်ရင်ကိုယ့်ကဖြည့်ခြင်းဖျားစီခိုင်းထားတဲ့နေရာဖျားခွဲခတ်မှတ်သားထားတဲ့တာဝန်များမှာကျွန်တော်တို့ဟာပြီးပြည့်စုံခြင်းဒါမှမဟုတ်ရင်ကိုယ့်ကဖြည့်ခြင်းနဲ့ကျွန်တော်တို့အရသာရှိရှိအသက်ရှင်တန်နေထိုင်မှုလို့တဲ့ဒါဟာကျွန်တော်တို့ဖျားခွဲခတ်မှတ်သားခြင်းကိုပြောတဲ့အခါကျွန်တော်တို့မိသားစုထဲမှာလည်းဖြစ်ကောင်းဖြစ်မယ်နော်အဲဆရာမကြီးတဦးကတော့ဟိုကျွန်တော်ပြောဘူးတဲ့အပြင်မှာတရားသိမ့်မဟောတော့ဘူးဆရာကြီးကျမကတော့ခုအိမ်တွင်းသာသနာပဲပြုတော့ဆိုတော့ဒါလည်းပဲလိုအပ်တဲ့နော်အကြောင်းအရာပဲပေါ့နော်နောက်တစ်ခါတည်းမှာကျွန်တော်တို့ကဆရာကြီးဆရာမကြီးများဟိုနော်အသင်းတော်ရဲ့အစီအစဉ်များမှာထည့်ဖို့ပေါ့နော်အဲဒီကိုကျွန်တော်တို့အစီအစဉ်ကြတဲ့အခါမှာဆရာမကြီးကကြိုပြီးမှ request လုပ်တယ်ဆရာကြီးကျမကိုမထည့်နေတော့ကျမအပြင်မှာသိတရားမဟောတော့ကျမအိမ်တွင်းသာသနာပြုတူရီတူမရီမြည်ရီမြစ်ရီဘာညာပေါ့နော်ရှိသမျှဒါလည်းပဲလိုတာပဲအဲ့တော့ဖခင်ကခွဲခတ်မှတ်သားထားတဲ့နေရာဟာအသိန်းတော်ဖြစ်ချင်မှဖြစ်မယ်ရက်ွက်ထဲမှာလည်းဖြစ်ရင်ဖြစ်ဒါမှမဟုတ်တင့်ရဲ့အတုပ်ထဲမှာလည်းဖြစ်ကောင်းဖြစ်မယ်နော်ဒါမှမဟုတ်တင့်ရဲ့ဘေးအိမ်ကနော်ဘေးမှာရှိတဲ့အိမ်ကမိသားစုအတွက်လည်းဖြစ်ကောင်းဖြစ်မယ်ဒနာပဲဖြစ်ဖြစ်နော်ကျွန်တော်တို့အသက်ရှင်တန်နေထိုင်ရတာကျွန်တော်တို့ရှိခြင်းကြောင့်တို့ဘဝမှာနော်လိုနေတဲ့အရာကိုကွက်ကဖြစ်ပေးနိုင်ဖို့ဒါမှမဟုတ်ကျွန်တော်တို့ရှိနေခြင်းကြောင့်သူရဲ့ဘဝအတ္တဟာပြီးပြည့်စုံတဲ့ဘဝအတ္တကြီးဖြစ်သွားအောင်ကျွန်တော်ရဲ့အသက်ရှင်နေထိုင်မှုဟာအဲ့ဒီလိုရတာရှိဖို့ပထမအချက်အနေနဲ့ခွန်အားပေးခြင်းပါဒုတိယအချက်ကတော့မြင်စေခြင်းဒါမှမဟုတ်ရင်လမ်းပြခြင်းသင်တို့သည်ဤလောကဤစားဖြစ်ကြ၏တောင်ထိပ်၌တည်သောမြို့ကိုမကွယ်နိုင်စီမီထွန်း၍တောင်စကားအောက်၌ဖုံးထားလိမ့်မရှိအိမ်သူအိမ်သားအပေါင်းတို့သည်အလင်းကိုရစေခြင်းကစီမီခုံပေါ်မှာတင်ထားလိမ့်ရှိ၏။ရှင်မသက်ခရစ်ခန်းကြီး9အငယ်14ကနေ15မှာကျွန်တော်တို့တွေ့ရတယ်။အဲ့တော့ကျွန်တော်တို့နောက်ထပ်ယုံကြည်သူခရစ်ယာန်များရဲ့အသက်တာမှာနောက်ထပ်ရှိရမယ့်အရာတစ်မျိုးကတော့အခြားသူတွေကိုမြင်စေတဲ့နော်သူတွေဓမ္မမွန်ရင်လမ်းပြတဲ့သူတွေဖြစ်ဖို့ကြိုးတယ်။အဲ့တခါတည်းမှာကျွန်တော်တို့ကအခြားသူကိုငန်းပြဖို့နေနေတသာကိုယ့်ဟာကိုယ်တော့ငန်းပြောက်တခါတည်းမှာကျွန်တော်တို့ကအခြားသူကိုနော်မြင်စေဖို့ရာထက်ကိုယ်တိုင်တောင်မမြင်တဲ့သူတွေအများကြီးပဲအခုကောကြက်တဲနေတဲ့အချိန်ကာလမှာနော်ကျွန်တော်တို့တွေခံယူချက်အမျိုးမျိုးနဲ့ပေါ့အချို့ကလည်းနော်မတရားသောအမှုအရာကိုမမြင်ကြတဲ့ယုံကြည်သူခရစ်ယာန်တွေလည်းတွေ့ဘူးတယ်နော်ဆိုတော့မအံ့ဩဘာနဲ့ရှိပါတယ်နော်လက်တွေ့တွေပါနော်ဆိုတော့မတရားသောအမှုအရာကိုမမြင်တဲ့သူတွေကရှိတယ်ကျွန်တော်ကြုံဘူးတယ်စကားလည်းပြောဘူးတယ်ပေါ့နော်ဆိုတော့အဲဘယ်လိုမျိုးကျွန်တော်တို့ကနော်အခြားသူတွေကိုတန်းသွက်ဒါဟာတရားချင်းဒါဟာမတရားချင်းတော့စာကန်ဆရာပြောတာမှာနော်မတရားသောသူတို့ရဲ့အစည်းအဝေးမှာမထိုင်ဘူးကျွန်တော်တို့ဟာအသက်ရှင်တန်နေတဲ့အခါမှာကျွန်တော်တို့ဘေးမှာရှိတဲ့သူတွေကိုကောင်းသောလမ်းကိုပြဖို့ဖြစ်တယ်သူတို့ကိုမြင်နိုင်စေဖို့ဖြစ်တယ်ဒါဟာကျွန်တော်အသက်ရှင်ရမယ်ဒုတိယမြောက်အရသာဖြစ်တယ်။ဒါကြောင့်လည်းပဲတင်းတို့ကလောကရဲ့အငင်းဖြစ်တယ်။အဲ့တော့ဒီလောကရဲ့အငင်းလို့ပြောတဲ့အခါမှာကျွန်တော်တို့ကအချက်နှစ်ချက်ရှိပါတယ်။အဲ့ဒါကတော့ခဏဦးကျွန်တော်တို့သိရမယ့်တစ်ချက်ကတော့ကျွန်တော်တို့ဟာကိုယ်တိုင်အငင်းမထွန်းနိုင်ဘူး။နော်။ We are not sun ကျွန်တော်တို့ကနေမင်းကြီးမဟုတ်ကျွန်တော်တို့ကငါများတာဖြစ်တယ်။အဲ့တော့ခရစ်တော်ဘုရားဆိုတဲ့စစ်မှန်သောအလင်းကိုပေးပိုင်သောအရှင်ကနေကျွန်တော်တို့ဟာကနဦးအလင်းကိုရယူဖို့ဖြစ်တယ်ကျွန်တော်တို့ကိုယ်တိုင်မထွန်းခဲနိုင်တဲ့အခါမှာเนาะအလင်းရဲ့မူလစစ်မြစ်ဖြစ်တဲ့ခရစ်တော်ဘုရားထံကနေအဲ့ဒီအလင်းကိုကျွန်တော်တို့ကရှင်းရှင်းငင်းငင်းတေးတေးချာချာပြက်ပြက်သားသားသိမြင်ပါမှကျွန်တော်တို့ကလည်းအခြားကိုပြန်ပြီးမှအလင်းပြနိုင်တယ်เนาะဆိုတော့ဒီနေရာမှာနှစ်ချက်ကိုပြောတဲ့အခါပထမတစ်ချက်ကတော့ရှေးဥစွာကျွန်တော်တို့ကခရစ်တော်ဖရာရှိကအလင်းကိုရယူဖို့လုပ်တယ်ကျွန်တော်တို့သိပြီးသားနော်နှုတ်ကပတ်တော်ဖြစ်တဲ့139ခုမြောက်သောစာကံအပိုင်ငယ်105မှာနှုတ်ကပတ်တော်ဟာကျွန်တော်ရဲ့ခြေရှိမှာမိကွက်ဖြစ်၍ကျွန်ုပ်၏လမ်းခီကိုလင်းစေပါ၏လို့ပြောတဲ့အခါကိုကိုတိုင်းသင်ဖို့နော်ကိုကိုတိုင်းရှိနေမှသာကိုယ်မှရှိနေမှသာသူတစ်ပါးကိုကျွန်တော်တို့ကအလင်းထွန်းခင်းနိုင်မှာဖြစ်တယ်နော်ဆရာတို့ကငငယ်တော့ကျွန်တော်တို့အမြဲတမ်းပြောဘူးလေကျွန်တော်တို့သူငယ်မှာဥဆောင်နေရတဲ့အခါကိုဟာဥဆောင်သူဖြစ်တဲ့အတွက်ကြောင့်နော်ကို့မှာများများရှိဖို့နော် input များများရှိဖို့လို့ဒါမှသာ main output ပြန်ပေးနိုင်န
ဆရာအမြဲတမ်းသင်ပေးတယ်အဲ့တော့ခေါင်းဆောင်တစ်ယောက်ဖြစ်တဲ့အခါမှာမြင်းမြများနော် input ရှိဖို့လိုတယ်ဒါမှ output ပြန်ထုတ်ပေးနိုင်ဒီလိုပါပဲကျွန်တော်တို့အသက်တာမှာခရစ်တော်ဖျားရှိကနေကျွန်တော်တို့ကမြန်မြန် input နော်အဲယူထားနိုင်မှာနော်အဲ့ဒီအကင်းကိုကျွန်တော်တို့ကရရှိထားပါမှသာလေကျွန်တော်တို့ကအခြားသူကိုပြန်ပြီးအလင်းထွန်းကင်းနိုင်မှာဖြစ်တယ်ဒါကြောင့်မို့လို့လေနှုတ်ကပတ်တော်ကကျွန်တော်ရဲ့ခြေရှိမှာမိခွေဖြစ်ဖြစ်ကျွန်တော်ရဲ့လမ်းခီးကိုနှင်းစီပါရီကိုပြောတဲ့ကကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့ရဲ့လမ်းနေဟာတေချာနေဖို့လိုတယ်ရေရာနေဖို့လိုတယ်ရှင်းလင်းနေဖို့လိုတယ်ပြတ်သားနေဖို့လိုတယ်ဒါမှသာရင်ကျွန်တော်တို့ကဘေးမှာရှိနေတဲ့အခြားသောသူများကိုဒီလမ်းဟာရွေးဖို့တင့်တယ်ဒီလမ်းဟာရွေးဖို့မတင့်ဘူးเนาะဒီလမ်းကိုလျှောက်ပါဒီလမ်းကိုမလျှောက်ပါနဲ့အစရှိသဖြင့်ကြံသောဘေးကလူတွေကိုကျွန်တော်တို့ဟာเนาะအာကောင်းမွန်စွာเนาะမြင်စေတဲ့သူတွေဖြစ်မယ်เนาะဘယ်ကမ်းကိုရွေးချယ်ဆိုတာကိုကျွန်တော်တို့ကကောင်းမွန်စွာလမ်းပြနိုင်တဲ့သူတွေဖြစ်မယ်ဆိုတာကိုကျွန်တော်တို့ဒီနေ့မှာတွေ့ရတာဒါကြောင့်ဒီနေ့ယုံကြည်သူခရစ်ယာန်များရဲ့အရသာကိုပြောတဲ့အခါဒုတိယအရသာကတော့ကျွန်တော်တို့မြင်စေဖို့နော်သို့မဟုတ်ဒါမှမဟုတ်ရင်လမ်းပြတော့သူများဖြစ်ဖို့ရန်ကိုအဲ့တော့ယနေ့ခေတ်မှာယုံကြည်သူခရစ်ယာန်များရဲ့အစွမ်းတတ္တိဒါမှမဟုတ်ရင် characteristics ပေါ့အဲစသည်ဖြင့်ကြံရင်ကခဏပဲပြောပြောတဖြည်းဖြည်းနဲ့ယော့ယော့ကအဝေးကကြည့်ကဲမသိရဘူးအနီးကပေါင်းကြည့်ကဲခရစ်ယာန်မန်းကိုမသိရဘူးတချို့ကအခြားသောနော်တပါးမျိုးသားများထက်ပိုပြီးရုပ်မာတယ်နော်တဲ့ခရစ်ယာန်တွေတွေ့ဘူးတယ်အခြားသောသူများထက်ပိုပြီးစိတ်ပုတ်တဲ့ခရစ်ယာန်တွေတွေ့ဘူးတယ်အခြားသောသူများထက်တခါတည်းနော်ပြုဿပြင်းတောင်းအသက်ရှင်တတ်တဲ့ခရစ်ယာန်တွေတွေ့ဘူးတယ်အခြားသောသူများထက်နော်လမ်းပြောက်နေတဲ့ခရိယန်တွေလည်းတွေ့ဘူးတယ်အခြားသောသူများထက်ခွန်အားချိနဲ့ပြီးမှเนาะတခါတည်းသူနဲ့တွားပြီးပေါင်းသင်းနေထိုင်ရတာဟာလုံးဝစိတ်ညစ်စရာကြီးဆိုတဲ့အနေအထားတစ်ခုကိုပေးနေတဲ့ယုံကြည်သူခရိယန်တွေနဲ့လည်းကြုံမှုဆုံမှုပါအဲ့တော့ထပ်ပြီးမှသူတို့နဲ့ပေါင်းသင်းဆက်ဆံဖို့အတွက်ကျွန်တော်တို့အစီအစဉ်မရှိကြဘူးဆက်ပြီးကျွန်တော်တို့မပေါင်းသင်းခြင်းဘူးဆက်ပြီးကျွန်တော်တို့မထိတွေ့ခြင်းတော့အဲ့တကောက်ထိကျွန်တော်တို့ဖြစ်လာတယ်။ဒါကြောင့်ဒီနေ့ဒုတိယမြောက်เนาะအရသာကတော့ကျွန်တော်တို့ဟာကျွန်တော်တို့ရှိနေခြင်းဟာဘေးမှာရှိတဲ့ဝင်းကျင်အတွက်ဘေးမှာရှိတဲ့သူတွေကိုမြင်စေတော်သူတွေဖြစ်ဖို့ဒါမှမဟုတ်ရင်လမ်းပြတော်သူတွေဖြစ်ဖို့ရလို့တယ်။ဒါကြောင့်မို့သင်တို့ကဤလောကရဲ့အလင်းဖြစ်တယ်။တောင်ထိပ်၌တည်သောမြို့ကိုမကွယ်နိုင်။ကာတီးယားမှာနေရာမရဘူးနေရာမရဘူးလို့ပြောတဲ့အခါမှာလည်းသင်ရဲ့အသက်ရှင်တန်နေထိုင်မှုကလည်းရေးကြီးပါဒီမှာတော့ရှင်းရှင်းလေးပဲစင်မီကိုတောင်းစကားအောက်မှာဖုံးပြီးမှတော့ဘယ်သူမှမထားဘူးအဲ့ဒီစင်မီဟာတကယ်တမ်းထွန်းကင်းပြီးမှအခြားသောနေရာအရက်တွေကိုပါထွန်းကင်းပေးနိုင်တဲ့အစွမ်းတတ္တိရှိတယ်ဆိုရင်တော့သူကဘာလုပ်ထားမလဲဆိုတော့စင်မီကုံပေါ်မှာတင်ထားမှာဖြစ်တယ်အဲ့တော့သင်ဟာစင်မီကုံပေါ်မှာမရှိနေဘဲနဲ့တောင်းစကားအောက်မှာရောက်နေရင်တော့သင်မီဟာငြိမ့်နေလို့ပဲဖြစ်နေရမရဘူးကျွန်တော်တို့ဟာဒါမှမဟုတ်ရင်ကျွန်တော်တို့ကိုနေရမပေးဘူးเนาะကျွန်တော်တို့ဟာရှိတဲ့နေရမှာမရှိဘူးစိတ်ဆိုးကြတယ်စိတ်ကောက်ကြတယ်เนาะအဲဒါကိုအမျိုးမျိုးပုံစံအမျိုးမျိုးနဲ့ကျွန်တော်တို့ကရှိတတ်အဲ့တော့ဒီနေရမှာခုနကပြောသူကိုပဲကျွန်တော်တို့ရဲ့မိတွေနင်းနေရကမိငိမ့်တွေကိုပဲကျွန်တော်တို့ကတောင်းစကားအောက်မှာဖုံးထားတာဖြစ်เนาะမိသားကျွန်တော်တို့မငိမ့်မဲနဲ့ထွန်းကင်းနေမယ်ဆိုရင်ဘယ်နှမှာရောက်ရောက်ကြံတဲ့နေရာတွေကိုအငင်းပေးနိုင်တဲ့တို့ကြောင့်အဲ့ဒီစီမိတိုင်ကိုစီမီခုံပေါ်မှာတင်ထားမှာဖြစ်တယ်။ဒါကြောင့်ချစ်သောဓမ္မမိတ်ဆွေတို့ကျွန်တော်တို့ဒီနေ့နော်Taste of Christianity ခရိယန်တို့ရဲ့အရသာဒုတိယမြောက်ဖြစ်တဲ့မြင်စေခြင်းဒါမှမဟုတ်ရင်လမ်းပြခြင်းအဲ့တော့ကျွန်တော်တို့ဟာဒုတိယမြောက်မြင်စေခြင်းလမ်းပြခြင်းကိုပြောတဲ့အခါမှာခရစ်တော်ဘုရားထံကနေအခင်းကိုကိုယ်တိုင်ယူပြီးမှကျွန်တော်တို့ဟာအခြားကိုပြန်လဲထုံလင်းဖို့ငို့တယ်ဆိုတာကိုဖော်ပြပြရစီ။နံပါတ်3ကတော့ချီးမွမ်းခြင်းကိုခံရပါစေ။ရှင်မသက်ခရစ်ခန်းကြီး9အငယ်16မှာထိုနည်းတူသူတစ်ပါးတို့သည်သင်တို့၏ကောင်းသောအချင်းကိုမြင်၍ကောင်းကင်ဘုံ၌ရှိတော်မူသောသင်တို့အဘ၏ဂုဏ်တော်ကိုချီးမွမ်းစေခြင်းကသူတစ်ပါးရှိ၌သင်တို့၏အခြင်းကိုနှင်းစေကြလော။နော်။အသက်ရှင်တဲ့အခါကျွန်တော်တို့ရဲ့စံနမူနာတွေဟာ standardization တွေဟာယော့ယော့ကနော်။ယုံကြည်သူခရစ်ယာန်များရဲ့အသက်တာကျွန်တော်မိတ်ဆွေတယောက်ရှိတယ်လူပြိုကြီးပါယုံကြည်သူခရိယာန်မ
ရှာမတွေ့ရင်ငါတက်ကုန်ကူပြိုကြီးကုန်မယ်ဒါသူ့ရဲ့ standardization ဒါသူ့ရဲ့ standard ဆိုတော့မျိုးသားဖြစ်တဲ့ခါမှာအမျိုးသမီးတယောက်ကိုယူကျင်တယ်စိတ်ထဲမှာဆန္ဒရှိဒါပေမဲ့သူ့ရဲ့ဆန်ရှိခရစ်တော်ကိုမသိတဲ့သူဆိုလို့ရှိရင်မယူဘူးกว่าเนาะအဲ့တော့ဒီနေ့ကျွန်တော်တို့ယုံကြည်သူခရစ်ယာန်များရဲ့စာနေရတဖြည်းဖြည်းနဲ့ယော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 ့ကအုတ်ယော့ယော့ကြောက်ယော့ယော့ဆိုတော့เนาะကျွန်တော်တို့ကဒန်းတူတပြင်းညီတနည်းအားဖြင့်ကျွန်တော်တို့ဟာအားလုံး unity ကိုပြောတဲ့အခါမှာအကုန်လုံးဟာတသားတည်းဖြစ်သွားเนาะ the same မဟုတ်ဖက်နဲ့ကျွန်တော်တို့ကဘာဖြစ်လဲဆိုတော့diversity တစ်ခုမှာငါကပပနဲ့ပေါင်းစည်းနိုင်ဖို့เนาะကွဲပြားမှုတစ်ခုမှာဒါကိုမဟုတ်ဖက်နဲ့ကျွန်တော်တို့ဒီနေ့လူပေါင်းလောကကြီးကဘာဖြစ်သွားဆိုအားလုံးတန်းညှိပလိုက်ကျွန်တော်တို့ကယုံကြည်သူခရစ်ယာန်တွေရဲ့အကုန်လုံးတန်းညှိပြီးမှကျွန်တော်တို့ရဲ့စံနေအားလုံးဟာတဖြည်းဖြည်းနဲ့ကျော့တာကျွန်တော်တို့ငယ်ငယ်လေးတုန်းကဒါကတော့မိဘတွေရဲ့တုံတင်ချင်းတကယ်သက်ဆိုင်ပါလို့တနင်္ဂနွေနေ့ဟာဖခင်ကြောင့်သွားဖို့ဖြစ်တယ်နော်အမေကအေးငယ်ငယ်တုန်းကတော့ကိုယ်တိုင်ငိုက်ဖို့နော်ကြီးတဲ့ခါစီးတွေပါတက်တဲ့ခါသူတို့တော့အိမ်ပြန်သွားတာနော်ကျွန်တော်တို့စီးဆက်တဲ့ရအဲ့တော့ဒါကကျွန်တော်တို့16ကမ်းမှာထမင်းပေါင်းစားဖို့ထမင်းပေါင်းဖို့ဒါကစီးကြီးမှာအတူဝင်နှစ်ခေါက်ကောက်တယ်ရော့အတူဝင်နှစ်ခေါက်ဖို့ဒါကအပြန်ကြရင်ကားကနော်ဆိုတော့အဲ့ဒါလို့ဒါဟာ Sunday ဖြစ်တယ်ဖခင်ကြောင့်သွားရအစရှိသဖြင့်စံတစ်ခုဘယ်ကျွန်တော်အခုချိန်ထိပေါ့နော်ဘယ်ပစ္စည်းပဲဖြစ်ဖြစ်ဖခင်ကြောင့်တော့အစ်စ်သုံးတယ်ဖခင်ကြောင့်မှအရင်စသုံးတယ်ဘောင်းမီပဲဖြစ်ဖြစ်အင်ကြီးပဲဖြစ်ဖြစ်ဖဏပဲဖြစ်ဖြစ်ကြောဝေးပဲဖြစ်ဖြစ်ပေါ့နော်ယူတယ်ကိုပြောပြောကောင်းလည်းပြောရင်လည်းပြောမှာပေါ့နော်ဒါတွေကအစွဲပါပေါ့နော်ဒီလိုလည်းဖြစ်ကောင်းဖြစ်နိုင်တယ်ပြောကောင်းလည်းဒါပေမဲ့သို့တော်ဒါကကျွန်တော်ရဲ့စံပဲပေါ့နော်ဆိုတော့အရင်ကတည်းကငငယ်ကလေးတွေကဒါဒီလိုဖခင်ကြောင့်သွားမှာအဲ့တော့ဂျာတာဘရင်းနေဝယ်ကဲအဲ့ဒီဖက်နှက်ကနော်စင်ပေါ်မှာပဲတင်ထားတာမစီရနော်တရေယိုပြီးမှနေတိုင်းနော်အဝင်တစ်ခေါက်ကြည့်အထွက်တစ်ခေါက်ကြည့်ပြီးမှပဲဟိုဒီလိုပဲနေရတယ်အဲ့တော့အမေကဂျာတာဘရင်းနေဝယ်ကဲမရအောင်ပေးမစီဘူးဆန်ဒေးမှာပဲပေးစီတာနော်ဆိုတော့အင်္ဂါနေ့ဝယ်ပို့ဆိုးတယ်ကြာကြာကြည့်ရတယ်နော်တနေ့ကနေမရောက်မချင်းကြည့်ရတယ်ဆိုတော့စနေနေ့ကဝယ်နည်းနည်းတက်သားတယ်ဆိုတော့နောက်နေ့ဆိုစီရဆိုတော့ဒီတော့ပင်ဆိုစီကမှာကျွန်တော်တို့ရဲ့စံနေဟာဖြစ်ဖြစ်နေညော့ကြတယ်ဝတ်ပြုကိုကိုယ်ချင်းမှာပဲဖြစ်ဖြစ်ပေးလူချင်းမှာပဲဖြစ်ဖြစ်ပါဝင်ဆက်ကအစီခံရတဲ့အမှုတော်မြတ်ထဲမှာပဲဖြစ်ဖြစ်အားလုံးဟာတဖြည်းဖြည်းနဲ့ကျွန်တော်တို့ကယော့ကပြီးအခြားသူတွေနဲ့ the same ဒန်းတူသွားညှိပြီးမှဒါကြောင့်တမန်ကျမ်းစာထဲမှာသင်တို့ကနေ့ရက်သားအလင်းရက်သားဖြစ်တယ်မှောင်မှတ်ရက်သားမဟုတ်ဘူးဒီနေ့ကျွန်တော်တို့ရဲ့အသက်ရှင်ခြင်းဟာကောင်းသောအသက်ရှင်ခြင်းဖြစ်ဖို့လိုတယ်ကျွန်တော်တို့ရဲ့အသက်ရှင်ခြင်းကိုသူတို့ဘာတွေချီးမွမ်းခံရဖို့လိုတယ်။နော်ဒီခရိယံတော်ကြိုက်တာဓမ္မဝင်ဒီခရိယံတစ္ဆာရှိကြိုက်တာနော်။အာဒီခရိယံကတော့တကယ်ပဲအချိန်တိကျတဲ့လေးစားကြိုက်တာဓမ္မဝင်ဒီခရိယံကတော့တကယ်ပဲငွေချေးမှာတစ္ဆာရှိကြိုက်တာအစရှိသဖြင့်ကောင်းသောပေါ့နော်။အကျင့်တွေကိုမြင်ပြီးမှအဲ့ဒီအကျင့်တွေကိုမြင်ခြင်းအပြင်ကောင်းကင်ဘုံမှာရှိတော်မူသောကျွန်တော်တို့ရဲ့အဘရဲ့ဂုဏ်တော်ကိုချီးမွမ်းစီဖို့ဒီနေ့ကျွန်တော်တို့ကချီးမွမ်းခြင်းခံရတာမခံရတာသိပြီးမှစိတ်မဝင်စားတော့ကျွန်တော်တို့ကြိုက်တယ်လို့အသက်ရှင်ကြတော့เนาะတီယိုဂါဂျီတွေကအမျိုးမျိုးဖြစ်ကားတယ်ခုနကပြောတဲ့ standardization တွေကလည်းညော့ကားတယ်เนาะအမျိုးမျိုးပဲလောကကြီးနဲ့ကျွန်တော်တို့ကသွားပြီးမှเนาะအကယ်မှန်တော့ဖျားသခင်ရဲ့စံနှုန်းတစ်ခုကိုကျွန်တော်တို့ကယူပြီးမှလောကကြီးကိုစံနှုန်းမြင့်ပေးဖို့ရမယ်အစားကျွန်တော်တို့ကလောကကြီးရဲ့စံနှုန်းထဲကိုเนาะခရိယန်တွေဟာသွားပြီးမှเนาะဟန်ဟိုဒန်းတူဖြစ်သွားအောင်လိုက်ပြီးမှညှိတဲ့သဘောမျိုးတွေဖြစ်လာတယ်အဲ့တော့မေတ္တာနဲ့မေတ္တာနဲ့ကိုပြောပြီးမှတချို့ချို့သောနေရာတွေမှာစီကန်းနေဟာယော့ရဲကြတယ်မေတ္တာနဲ့မေတ္တာနဲ့ခစ်ကပြောင်းသွားပြီးခစ်ကပြောင်းသွားပြီးဆိုပြီးမှအချို့ချို့သောနေရာလို့ကျွန်တော်စကားခံပါတယ်နော်နေရာတိုင်းမှာတော့ကျွန်တော်တို့မဟုတ်ဘူးအချို့ချို့သောနေရာတွေမှာကျွန်တော်တို့ဟာမေတ္တာနဲ့မေတ္တာနဲ့ဒါမှမဟုတ်ရင်အဲ့ဒီကိုအတုံးနှုံးနေနဲ့ကျွန်တော်တဖြည်းဖြည်းနဲ့ယုံကြည်သူခရစ်ယာန်များရဲ့အချိန်ပေးခြင်းဆက်ကပ်ခြင်းခုနကပြောတဲ့ပေးလူခြင်းစုတောင်းခြင်းစံစာဖတ်ခြင်းအစရှိသဖြင့်အရာအားလုံးနော်ဒါဟာကျွန်တော်တို့ဝိညာဉ်ရေးရာနဲ့ပဲဆိုင်ပါသေးတယ်အခြားသောလောကမှာအသက်ရှင်ရတဲ့နော်အကြောင်းချက်တွေမှာကျွန်တော်တို့အများကြီးပဲယော့နေလာတယ်နော်ပိုကောင်းတဲ့နော်ပိုကောင်းတဲ့ဟာမျိုးတွေကျွန်တော်တို့ကြင့်ကြံအားထုတ်မှုတွေကျွန်တော်တို့ရဲ့လှုပ်ဆောင်ခြင်းတွေကောင်းသောအကျင့်တွေဟာမြင်ရတာမျိုးမဟုတ်ဖဲနဲ့လောကကြီးနဲ့နော်သူတို့လည်းလုပ်တာပဲနော်ငါတို့လည်း
လောက်မှာပေါ်ဆိုလဲเนาะအဲဒီကိုတန်းညိလိုက်တဲ့အခါမှာကျွန်တော်တို့ဟာသူတစ်ပါးရဲ့ချီးမွမ်းခြင်းကိုမခံရတော့ဒါကြောင့်ချစ်တော်ညီကိုမောင်တို့မတို့ဒီနေ့နံပါတ်3ရတာเนาะကျွန်တော်တို့ကောင်းသောအကျင့်ကိုကျင့်ခြင်းဟာကျွန်တော်တို့အတွက်လိုအပ်တဲ့အရာလားဖြစ်တယ်ဆိုတော့အဲအချိန်တွေအချိန်ခါတွေဟာယူရင်းပျက်စီးနေခြင်းယူရင်းပျက်စီးနေပါလိမ့်မယ်เนาะသို့တော့ကျွန်တော်တို့ရဲ့အသက်ရှင်ခြင်းဟာဇောကပြောသလိုဘေးကပတ်ဝန်းကျင်နဲ့မဆိုင်ရဘူးကျွန်တော်တို့ရဲ့အသက်ရှင်ခြင်းဟာအချိန်အချိန်ခါနဲ့တက်ဆိုင်ပြီးမှเนาะပြောင်းလဲတဲ့အသက်ရှင်ခြင်းမျိုးမဟုတ်ဘဲနဲ့ဘယ်အချိန်ဘယ်နေရာဘယ်နားမှာပဲရောက်ရောက်ကျွန်တော်တို့ဟာဖခင်သခင်အတွက်ကောင်းသောအကျင့်နဲ့ကျင့်ပြီးအသက်ရှင်နေဆိုရင်သေချာတာကတော့ဖခင်သခင်ရဲ့ဂုဏ်တော်ကိုကျွန်တော်တို့ကိုကြည်ခြင်းအပြင်သူများတွေကဘာဖြစ်လဲဆိုတော့ချီးမွမ်းခြင်းကိုခံရမှာဖြစ်တယ်။ဒါကြောင့်အစောကပေါ်ပြတဲ့ common taste ငါပြီးမြည်ကြည့်ပါတကယ်တမ်းကျတော့ကျွန်တော်တို့ဟာထူးထူးထွေထွေနော်စင်ကြီးတွေဆောက်ပြီးမှတရားဟောတာမျိုးတွေဝေစာဝေတာမျိုးတွေဟာအကယ်မှန်ကျွန်တော်တို့ရဲ့ common taste ဟာတိတ်ကောင်းနေရင်အဲ့ဒါတွေတောင်လုံးမမဟုတ်လုံးချင်မှလုံးသို့တော်ဒီနေ့ကျွန်တော်တို့ရဲ့အသက်ရှင်ခြင်းဟာအင်မတန်မှအားနည်းတဲ့အခါစာရွက်တွေနဲ့ခရစ်တော်အကြောင်းကိုပြောရတဲ့ဘဝရောက်အကယ်မှန်တော့ခရစ်တော်ရဲ့အကြောင်းကိုကျွန်တော်တို့အသက်ရှင်ခြင်းနဲ့ကိုယ်တိုင်ပြောနိုင်မယ်ဆိုရင်ကျွန်တော်တို့ရဲ့ခုနကပြောတဲ့ဧဝံဂေလိတို့မစ်ရှင်တို့ဒါတွေဟာပို့ပြီးမှထိရောက်ပြီးနော်ဖခင်ရဲ့ဘုန်းတော်ကိုမြန်များနဲ့မြန်မြန်နော်မြင်တွေ့စေနိုင်တဲ့နည်းလမ်းတွေဖြစ်ပါတယ်ဒါကြောင့်ဒီနေ့ယုံကြည်သူခရစ်ယာန်ညီကိုမောင်မတို့နော်ရှင်မသက်ခရိယံခန်းကြီး9ငယ်73ကနေ76မှာပါတယ်ခရိယံရဲ့အရာသာနော်3မျိုးပထမတစ်ချက်ကတော့ပြီးပြည့်စုံခြင်းသို့မဟုတ်ကွက်ကဖြည့်ခြင်းဆိုတဲ့အရာသာဒုတိယအရာသာကတော့မြင်စေခြင်းသို့မဟုတ်လမ်းပြခြင်းနဲ့တတိယမြောက်အရာသာကတော့ကောင်းသောအကျင့်ကိုကျင့်ခြင်းသို့မဟုတ်ချီးမွမ်းခြင်းကိုခံရစေခြင်းဆိုတဲ့အရာသာများနဲ့ငါမဲ့နေ့ရက်များမှာကျွန်တော်တို့ကခရိယံကိုပြောတဲ့အခါအဲ့အရာသာလေးတွေပေါ်လွင်ပြီးမှနော်မီးဆမ်းပြီးမှဘုရားခင်ရဲ့ဘုန်းတော်ကိုထွန်းခဲနိုင်တဲ့ယုံကြည်သူတွေဖြစ်ဖို့ရာနှုတ်ပတ်တော်အပြင်ဝင်ငှထိုက်တွန်းလိုပါတယ်ယေရှုတော်ညီသက်ချင်းနဲ့ကြားမှခြင်းဟာယေရှုခွန်အားယူနေကြသောသားသမီးများပေါ်သို့တက်ရောက်ပါစေ